bari tong cha lo ya di ma jaro aircon na patat pi lo tin nan dak khae so ho di ma jaro byo ma so yin tacha lu le da tin nan ma dak lu le ja yin ma sain le ma sain naw bo le di ma long gang win ne ho pyan twe ya kha ma jaro ho pi lo sin pye twa bo dai me tin nan ne long gang win ne ya nen ne lo kwa cha lo si ya bo long gang win ma jaro pyan pi lo ho pyan train nai na bo le tin nan ma le so aw sin pye ba le di ma tin nan ma ho lou tha de twa di ma jaro le a sin pye aw lou nai ya bo ဒီတနန်းတပြည့်ပုံကတော့ကျွန်တော်ဒီဟိုလောက်တော့မန္တလေးမှာကျောင်းပြီးရယ်မန္တလေးမှာမြန်မာသားနဲ့ကျောင်းပြီးရယ်မန္တလေးမှာမြန်မာသားနဲ့ကျောင်းပြီးတော့ကျွန်တော်ဒီဟိုတက်လာတယ်ဒီဟိုတက်လာပြီးတော့ကျွန်တော်တနန်းတွေကိုရွေးခါမှာအဲကွန်တနန်းကိုတက်ဖို့အတွက်စိတ်ကူးရှိသွားတယ်။ဒါဖြစ်လို့လဲဆိုအဲကွန်နေရာနောက်ပိုင်းမှာခုနောက်ပိုင်းမှာကွန်စထရက်ရှင်နေရာလည်းများလာတယ်အဲ့အချိန်မှာဟိုရာသီဥတု
ဟိုအဲ့ဒါမွေးဝမ်းကြောင်းပညာပေါ့လေအဲ့ဒါမွေးဝမ်းကြောင်းပညာတစ်ခုတက်ထားရဆိုရင်ကိုယ်ဗန်နေရာမှာပဲပြောပြပြောမယ်ဆိုရင်ဟိုအလုပ်ငန်းကံကံရဖို့တော့ကအဆင်ပြေနိုင်တယ်ဘယ်မှာပဲရောက်ရောက်ဒီမြန်မာနိုင်ငံမှာပဲရှိနေ တခြားနိုင်ငံကိုထွက်ပြီးတော့ပဲလုံးသည်ဖြစ်စေကိုဒီလုပ်ငန်းတစ်ခုကိုကျွမ်းကျင်ဖြစ်တာရဆိုရင်ကိုမှပြောမယ်ဆိုရင်ဟိုနေရာမလိုဘူးအလုပ်ကမရှားဘူးပေါ့လေအဲ့လိုဖြစ်နေတယ်တခြားတဲ့နန်းတွေဆိုပါတော့အခုဆိုရင်အယောင်းဝန်ထမ်းတို့ဘာညာတို့တချို့ရှိရဲ့အဲ့ဒါတွေကြတော့ဟိုဒီဇိုင်းနဲ့ဆန်ဒီတိုင်းပြောင်းတာပဲရှိရဲ့ဒါပေမဲ့ကိုယ့်ရဲ့ဟိုပြောမယ်ဆို vocational မဖြစ်ဘူးပေါ့လေအားမျိုးရှိရဲ့အားမျိုးကြတော့ကျွန်တော်လည်းအားမပေးပါဘူးဒီလို ဘောကရှင်တဲ့တန်းတွေကတခုပေါ့လေဘာပဲဖြစ်တက်ထိုင်ပို့ပြီးတော့ဆင်ပြီးတယ်အဲကောင်မိုင်းပဲဖြစ်အလက်ထရစ်ဘိုင်လဲနားလဲထားရင်ကိုမှာဆိုရင်ဘာပဲမှာပဲလုပ်လို့အလုပ်ကလည်းအဆင်ပြေနိုင်ပေါ့လေအဲ့အတွက်ဟိုဒီစီးရီးရန်ကကိုပြောမယ်ဆိုရင်မလုပ်ဘူးတက်ဖို့အတွက်လည်းကျွန်တော်ဖိတ်ခေါ်ပါတယ်အဲ့လိုအကျန်တဲ့လူတွေအတွက်ဘောကရှင်တဲ့ ဆင်းပြေနိုင်မှာဘယ်မှာပဲဝင်လို့လို့ပြောမယ်ဆိုရင်မစိမ့်လဲမစိမ့်တော့လုပ်ငန်းဝင်မှာဗျာဆင်းပြေနိုင်လုပ်ငန်းဝင်ဝင်တဲ့ခါမှာဆိုရင်ပြောမယ်ဆိုရင်ဟိုအလုပ်တင်ရနေစဝင်တာတို့ဘာလို့မဖြစ်စေရောနောက်ပိုင်းကျရင်ပထမဆုံးအလုပ်တင်နောက်ပိုင်းကျရင်ခဏပဲဒါတွေကကိုကတိထားတယ်ခဏပဲဒီမှာဝင်လို့တင်ခဏအဆင်ပြေနိုင်တယ်ကျွန်တော်ဟိုပါပေါ့ဒီကဲမှာတင်တန်းတက်တယ်တင်တန်းတက်
ကျွန်တော်ဘက်ကိုပို့ခြင်းတယ်တန်တန်းတက်ဖို့ပို့ခြင်းတယ်ဟိုကနေပြီးတော့အမတားဆိုတဲ့ကုမ္ပဏီကနေကျွန်တော်တို့တန်တန်းတက်ဖို့အတွက်လမ်းခေါ်တယ်အဲလမ်းခေါ်တော့အဲ့ဒီမှာကျွန်တော်တို့ကျွန်တော်လိုက်မလာလို့မေးရကျွန်တော်လဲဒီလိုလိုပဲဟိုကနေပြီးတော့ဟိုပြောမယ်ဆိုရင်စားသေးနေသေးအကုန်လုံးလေယာဉ်ဈေးကစားသွားတာဈေးကစားတော့အကုန်လုံးတာဝန်ယူမယ်ပေါ့လေအဲလိုက်ပြီးတော့တန်တန်းနဲ့အာကျ
ဆယ်ပေါ့ ကျွန်တော် AKI တန်းမှာဆိုရင်ကျွန်တော်ရဲ့ဆရာဝေးကျော်ရယ်ပေါ့လေ နှစ်ယောက်သွားရကျွန်တော်တို့ AKI ကိုစားပြုပေါ့လေ သွားကြရဟိုရောက်တယ်ဟိုရောက်ပြီးတော့ကျွန်တော်တို့အဲအမတာကုမ္ပဏီရဲ့ပေါ့ စက်မှုဆောင်ဝင်းကျင်မှာ အာဂေါ်လုံးဝင်းကျင်ဘက်ကိုကျွန်တော်တို့လိုက်ပတ်ပြီးတော့ပြရတယ်။ခိုင်းဂျာမန်အင်စတီကျူတို့ဘာညာတို့ကျွန်တော်တို့လိုက်လံပြီးတော့လေ့လာရတယ်ပေါ့။ပြီးတော့အပထမဆုံးရောက်တဲ့နေပေါ့လေ။ရောက်တဲ့နေနောက်တည့်ရကျတော့ကျွန်တော်တို့သင်တန်းစတယ်။သင်တန်းကျတော့ကျွန်တော်တို့ ဆုံနေပြပစ္စည်းတွေပါညာလေအဆုံလဲတွေးခဲ့ရတယ်ဟိုပစ္စည်းတော်များလဲတွေးခဲ့ရတယ်အဲ့မှာကျွန်တော်အဲ့ဒီမှာဟိုလာတော့ငါးရက်လောက်ကြာခဲ့ပေါ့သူတို့စီမှာကျွန်တော်တို့စားလို့တော့အဲသင်တန်းမှာဆိုရင်လဲအရင်တုန်းကတော့သူတို့စီမှာကျွန်တော်စုံနေပြပစ္စည်းတွေပါညာလေအဆုံလဲတွေးခဲ့ရတယ်ဟိုပစ္စည်းတော်များလဲတွေးခဲ့ရတယ်အဲ့မှာကျွန်တော်အဲ့ချိန်မှာကျွန်တော်ပစ္စည်းတွေပါညာလဲပစ္စည်းအစမ်းတွ
ဟိုစေပတီပိုင်းကတော့ကျွန်တော်ဖေလူတော့မရှိပါဘူးဒီမှာစေပတီပိုင်းဆိုရင်လည်းဟို
Asal mienya ni ada kita dah kahmat orang, jono ro safety badu banyak, ah mula agam badu, ah dia le, laut dia. Oh luar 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 dong juga boleh, ah bang. Oh orang jom maro, tadi perlu meluk ke awal, ah macam ro laut aneh le. Di macam ro bobi lo ledu je, ledu je dong juga. Di mac di awal ro bobi lo sembuh doa boleh, di mac ledu luar. Oh di dah, jono ro ne mari le sih, bo luar boleh abis ro di dah ne me download le, mari biar long ni luar biar sih. Di mana di lo vocational skate ku dah halau yang di mana lo macam awak aku soalnya jenama soalnya di mana wanah boleh di mana wanah ni dalam ni wanah ni ni dekat lo jenama aku yang ni bahaya si ke kamera soalnya jenama ni aku kau bayar longan ku bodi ego sampai ni longan ku halau longan ku tau mula iya tau apa di mana ni aku jom soalnya aku lo dekat wanah ni ni melalui ya nampak ni aku baca aku ya aku jom soalnya sign macam tau nama usul orang mac โอ้ดูว่าเดี๋ยวเราเสียสาวไปเรียนบ้องหรือว่าอย่างเสียตัวเองกูจะทำมันนี่เดียร์นี่เดียร์เลยมาไล่บีโร่ไล่แล้วเราลุยอะไรบ้างเลยอะไรอาจจะมุจะเราโปรเจกต์เนี้ยสกีตินันเดียวจะพูดจะเนาะอะไรอย่างเงี้ย